အားလုံးပဲမင်္ဂလာပါရှင်။ဒိုင်းမော်ရီပို့ချန်နေပြီးတော့အားလုံးကိုကြိုဆိုလိုက်ပါတယ်။အခုဖပြမိပါကတော့စာရေးသူလီဆွန်ဟန်ရေးသားထားတဲ့ Holding Hate Loving Him လို့အမည်ရတဲ့စာအုပ်လေးကိုဖပြပေးသွားမှာပဲဖြစ်ပါတယ်ရှင်။အားလုံးပဲခန်းစားနှက်ဆင်ပြကြပါအောင်ရှင်။အပိုင်းကိုအသွားခီးတုံးကတလန်းလုံးအိတ်ခဲ့တော်လဲအပြန်ခီးတွင်တော့မအိတ်နိုင်ပေ။ခေါင်းထဲရောက်လာသောရမန့်အကြောင်းများကိုပြန်လဲဆွဲထုတ်လိုက်ထိုအကြောင်းများကပဲခေါင်းထဲပြောင်းလာလိုက်ဖြစ်မပြီးဆုံးနိုင်တော့ယတုမအိပ်ဘူးလားဟင်းကျွန်တော်မအိပ်တော့ဘူးတခုစားအောင်မလားတော်ပြီကပါကားထဲတွင်တော့တိတ်ဆိတ်မြဲတိတ်ဆိတ်နေသည်ကားမောင်းသည့်ဦးလေးကြီးနှင့်ကပါကအရှိခန်းတွင်ထိုင်သည်သူ့ကောင်လေးကကျွန်တော်ဘေးတွင်အိပ်ပျော်နေသည်အမှန်ဆိုထိုကောင်လေးကိုကပါပွတ်ဖက်ပေးထားရမှာအခုတော့တက်တက်စီကဘာဒီလဲရမန့်လိုပဲအကျဉ်းသားတရားမဲဟန်တူသည်အချိန်မှန်စွာမောင်းနေသောကားကတခုခုကိုဝင်တိုက်မိလိုက်သောကြောင့်အိပ်ပျော်မလို့ဖြစ်နေသောကျွန်တော်ရောကားရဲ့ရှိသော၄ယောက်လုံးလန့်သွားရသည်ကြည့်လိုက်တော့ကျွန်တော်တို့ကားရှိတွင်ကန့်လန့်ဖြတ်ပိတ်ရက်လိုက်သောကားတစ်စီးထိုကားကရုတ်တရက်ပိတ်ရက်လိုက်၍ကျွန်တော်တို့ကားကထိုကားကိုဝင်တိုက်မိသွားခြင်းဖြစ်သည်အချိန်မီဘရိတ်အုပ်လိုက်၍သာတော်သေးသည်နှုတ်မဆိုမတွေးရစရာထို့နောက်ထိုကားထဲမှထွက်လာသူကြောင့်ကျွန်တော်မျက်လုံးပြူးသွားရသည်ယမန်ကားတကားကိုစောက်ပိတ်လိုက်ပြီးကျွန်တော်တို့ကားရှိသို့ခြောက်လာသည်ထို့နောက်ကျွန်တော်ဘေးမှပိတ်ထားသောကားမှန်ကိုတဒုံဒုံထုနေသည်ကျွန်တော်သူ့ကိုမကြည့်ရှင်သောကြောင့်ရှိတဲ့ရှိကားလမ်းမကိုသာကြည့်နေလိုက်သည်ယတုထွက်ခဲ့ယတုမထွက်ခဲ့စမ်းပါမှန်ကိုထုသည့်အတန်းမှပိုပြင်းလာသည်ရမန်လို့သမျှကိုကြည့်နေသောကဘာကတော့စီလီတလိတ်ကိုမိညစ်လိုက်ပြီးဖွာလိုက်သည်ထို့နောက်စီလိတ်ငှက်များထွက်နေစေရန်အလို့ငါသူ့ဘေးရှိကားမှန်ကိုဖွင့်လိုက်သည်ရတုထိုမှန်တကားစီရောက်သွားသည်ထို့နောက်ကြောက်စရာကောင်းစွာနှင့်တလုံးရှင်းပြောသည်မင်းရန်ကုန်ကောင်းပြန်ခြင်းနဲ့ဆိုရင်သူ့ကိုထားခဲ့ကဘာခေါင်းလေးဆောင်းယုံမျှသာရမန်ကိုကြည့်ပြီးမထီမဲ့မြင်ပြောသည်သူကငါနဲ့လိုက်ရှင်တာလေငါသူ့ဆန္ဒကိုဖြစ်ရုံပဲမင်းနောက်ချက်မယ်ဆိုရင်တော့ငါရအောင်ခေါ်သွားမှာပဲရမန့်နှုတ်ခမ်းများကိုမဲလိုက်ပြီးခရွ့ရဲသည်ထို့နောက်ကျွန်တော်ကိုကြည့်သည်ရမန့်အကြည့်များမှာကြောက်စရာကောင်းနေသည်ကျွန်တော်မတွေးခဲ့ဘူးသောအကြည့်မျိုးဖြစ်သည်ယတုမေးခုစင်ခဲ့ရမန့်ကျွန်တော်ကိုကြည့်ပြောနေတော့လဲကျွန်တော်အကြည့်လွဲကကားမှန်ကိုသာကြည့်နေမိသည်ယတုငါပြောနေရလေထို့နောက်ရမန့်ပောက်ကွဲကကားတကားကိုပါစောက်ကန်နေသည်ကျွန်တော်ရှေ့တွင်ဒီတော့ဒေါထွက်နေသည်ကိုတော့ဒီတစ်ချိန်သာမြင်ဘူးသည်ထို့နောက်ကဘာလဲတိမခံနိုင်တော့၍ထင်သည်လက်ထဲကြီးဆေးလိပ်ကိုဆေးလိပ်ခွက်တဲထိုးချလိုက်ပြီးကားထဲမှထွက်ရန်လုပ်သည်ကဘာမစင်းနဲ့ကျွန်တော်ဆင်းလိုက်မယ်ဖြစ်ပါမလားဖြစ်တယ်ကဘာဒါကျွန်တော်နဲ့သူ့ရဲ့ကြားပြဿနာပါအဲ့ဒါကြောင့်ကျွန်တော်ပဲသူ့ကိုပြောမယ်ကဘာသာဆင်းသွားရင်ယမန်နှစ်နှစ်ယောက်သာကိုထိလက်ရောက်ထိုးချရန်အပြင်မရှိသည်ကိုကျွန်တော်သိသည်ဤကားလမ်းမတွင်နှစ်ယောက်သားရန်ဖြစ်ရန်မှာတော့အန္တရာယ်များလွန်းလာသည်ကျွန်တော်ကားထဲမှထွက်လိုက်သည်နှင့်ရမန်ကျွန်တော်လက်ကိုဆွဲကာသူ့ကားစီခေါ်သွားသည်အားရှိမမျှတော့လဲကျွန်တော်အားကုန်ယုံလိုက်သည်သူ့လက်ထဲခဏလေးရောက်သွားတော့ကျွန်တော်လက်ကဝစ်ကတော့หนีရဲသွားသည်ငါမင်းနဲ့မလိုက်ချင်ဘူးဘာယတုမင်းမပြောလိုက်တယ်ငါကဘာနဲ့ပြန်မလို့မင်းကိုပါတာအေးစစ်ပြန်တော့ငါ့ကိုမနှောက်ရက်နဲ့ယတုမင်းမပြောနေရဆိုတော့သိရလားမင်းငါ့ကိုပြောပဲကိုတဘောနဲ့ကိုပြန်နေထားငါမပြောသေးဘူးအခုတော့ဘာသူနဲ့ပြန်မယ်ဟုတ်လားငါစိတ်နဲ့ငါပြန်ချင်တဲ့ချိန်ပြန်လို့မရဘူးလားငါမင်းစီကခွင့်ပြုချက်ယူနေရအောင်မလားမင်းကငါ့ရဲ့အုတ်ထင်းသူမှုလားဟမ်မင်းရတုမင်းငါ့ကိုအော်စရာမလိုဘူးယမန်ငါတဘောနဲ့ငါပြန်ချင်ပြန်မယ်မပြန်ချင်မပြန်ဘူးပြီးတော့ပြန်ချင်တဲ့သူနဲ့ပြန်မယ်အဲ့ဒါမင်းနဲ့မဆိုင်ဘူးမရဘူးမင်းငါနဲ့ပဲပြန်ရမယ်ရမကျွန်တော်လက်ကိုနောက်တစ်ခါဆွဲ၍ပြန်ခေါ်သည်သူ့လက်ဖြားများအေးဆက်နေသည်လေတိုက်လို့သာဖြစ်ပါလိမ့်မည်လေတိုက်လို့သာမင်းဘလို့ဖြစ်နေရလဲရမန်မင်းကမှဘလို့ဖြစ်နေရလဲယတုယုံနေသည်သူဆွဲထားသောကျွန်တော်လက်ကိုသူ့လက်မှလွတ်အောင်ကျွန်တော်ယုံနေသည်ယုံရလွန်၍လက်စစ်ကနာလာပြီးလက်ကအန်သေးလာသည်သူမလွတ်ပေထို့နောက်ကျွန်တော်ကိုအတင်းဆွဲကားထဲအထိထည့်ရန်ကြိုးစားသည်ကဘာကားထဲမှထွက်လာပြီးကျွန်တော်တို့ထံချောက်လာသည်သို့တော့ကဘာကျွန်တော်တို့ထံမရောက်မီယမန်ကျွန်တော်နဲ့ရနာတို့ကက်ကပြောလိုက်သည်ကြောချလောက်စရာစကားကျွန်တော်သူ့ကိုအချုံးပေးစေမိစကားကိုမှပြောလိုက်ခြင်းဖြစ်သည်မင်းအဲ့ဒီကောင်နဲ့အခုလိုက်သွားရင်နောက်နှစ်ဒီလိုအချိန်ကငါတစ်နှစ်ပြည့်ရဲ့နေ့ပဲယမန်ထိုးတို့ပြောပြီးကားထဲသို့ဝင်ထိုင်လိုက်သည်ကျွန်တော်ဘာမြဲဆက်လို့ရမလဲရေးရွယ်ခွင့်တော့မရှိတော့
ယမန်ဘလောက်ထိမယိုးရဲသည်ကမိုးရှူထိုးနိုင်သည်ကိုကျွန်တော်အသိဆုံးဖြစ်သည်ယတုကျွန်တော်သူ့နဲ့ပဲပြန်လိုက်မယ်ကပါအဆင်ပြေရလားဟုတ်ကျွန်တော်အဆင်ပြေပါတယ်ကျွန်တော်ကိုခေါ်ခဲ့ပေးရဲ့အတွက်ကျေးဇူးပဲနော်ကပါကျွန်တော်သွားတော့မယ်ကျွန်တော်ကားထဲဝင်လိုက်သည်နှင့်ယမန်ကားကိုမောင်းထွက်လာခဲ့သည်အချိန်မီမျှပြင်းသည်ကိုမသိဘေးမှတစ်ချက်ပြေးသွားသောကားတစ်ဖက်မှလမ်းတစ်ဖက်မှကားများကတော့တေမင်းနှစ်တောင်မတော်တဆတွေ့သွားနိုင်ကြောင်းသတိပေးနေသလိုပင်ထို့နောက်ကားကတဖြည်းဖြည်းနှင့်မြို့ထဲဝင်လာသည်ဒါဘဲကိုမောင်းနေရလဲငါအိမ်မင်းကိုငါဘာလို့လိုက်ရမှာလဲမင်းမမောင်းနဲ့ငါ့ကိုပဲပြန်ပို့ပေးမင်းမှာဘာလို့ရှိလို့လဲအဲ့ဒါငါကိစ္စပါပြန်ပဲပို့ပေးမင်းဘယ်ချိန်ဒီလိုဖြစ်နေမှာလဲယတုအဲ့ဒါလည်းငါကိစ္စပဲယမန်တစ်ချက်ဆဲပြီးနောက်သူနှစ်ကျွန်တော်ကြားတွင်ရှိသောဘီယာဘူးများထဲမှတဘူးကိုကောက်ကင်လိုက်သည်ထို့နောက်ဘူးကိုလက်တစ်ဖက်တည်းနှင့်ဖောက်ခနဲဖောက်ကမော့တောက်သည်ယမန်ကောင်းမောင်းရင်နဲ့ကျွန်တော်ပြောနေတော့ရှိသေးသူထိုဘူးကိုအကုန်မော့တောက်ကနောက်တဘူးကိုထပ်ဖောက်သည်ဟဲ့ကောင်မတောက်နဲ့ပေးကျွန်တော်လူနေရင်းနဲ့ပင်သူရအောင်တောက်နေသေးသည်သူ့လက်ထဲကဟာကိုလူလို့မရတော့ကြောင့်ကျွန်တော်လက်ကျန်ဘူးများကိုယူပြီးကားနောက်ခန်းသို့ပြစ်လိုက်သည်ကားမောင်းရင်ဘာလို့တောက်နေရလဲမင်းယူနေလားအေးဟုတ်တယ်ငါယူနေတာယမန်တက်ကိုခက်ပြင်းပြင်းရှူနေပြီးမျက်နှာတွင်ဒေါသရိပ်များပြေးလွှားနေသည်ကိုတွေ့ရသည်သူ့မျက်လုံးလေးများဗရန်များ၏အသွေးရောင်ကဲ့သို့ရဲရဲနေနေသည်မြဝန်းအိမ်မှသွေးကြောမြင့်များကိုတော့မြင်တွေ့နေရသည်နောက်မျက်လုံးများကလည်းမွတ်ဖောင်းနေပြန်သည်သူ့ရက်တွေတောက်ထားလို့သာဖြစ်မှာပါကျွန်တော်အဲ့လိုပဲထင်ထားပါရစေအဲ့လိုပဲမှတ်ယူထားပါရစေထို့နောက်ကားကသူ့ရှန်ရှည်ရောက်လာသည်ငါ့ကိုတကယ်ပြန်မပို့ဘူးပေါ့မြင်တဲ့အတိုင်းပဲသူပြောပြီးတည်နဲ့အောက်ဆင်းသွားကခြံတကားကိုတော့ဖွင့်နေသည်သူတကားဖွင့်နေတော့ကျွန်တော်လဲဆင်းလိုက်သည်ဘလို့ပဲဖြစ်ဖြစ်အိမ်ကိုပဲပြန်တော့မြည်ယတုဘယ်တော့မလို့လဲမင်းငါ့ကိုပြန်မပို့ဘူးမလားရတယ်မင်းမပို့လဲကိစ္စမရှိဘူးငါဘာသာပြန်မယ်မပြန်နဲ့ပြန်မယ်ယတုမင်းတော်ခေါင်းမာတာပဲလာထဲဝင်မယ်လှုပ်မင်းရမယ်ကျွန်တော်ရုံနေရင်းနှစ်ပင်သူ့ခြံထဲထိရောက်လာသည်ကျွန်တော်ဘာလို့သူနဲ့ရှင်ရင်ဒီလောက်အားနေရတာလဲထို့နောက်ကျွန်တော်ယုံလွန်းသောကြောင့်သူတို့တော့ထွက်သွားရလားမသိကျွန်တော်လက်နှစ်ဖက်ကိုဆွဲချုပ်ကအိမ်နရံတို့ကတ်လိုက်သည်ကြောပြေမှအုတ်နရံအေးအေးနဲ့ထပ်တူသူ့လက်များလဲအေးဆက်နေစေပင်မင်းဘာလို့ဒီတော့ပြန်ရှင်နေရလဲဟမ်မျက်နှာရှင်နီးကပ်နေသောကြောင့်တရရွတိုးလာသောနှလုံးသွေးတို့ကိုမသားနိုင်သို့သောခန်းစားချက်တချို့ကတော့အေးခဲနေစေပင်ဖြစ်သည်ငါပြန်ချင်းမပြန်ချင်းကမင်းနဲ့ဆိုင်လို့လားယတုမင်းဘာပြောလိုက်တယ်မင်းနဲ့ဆိုင်လို့လားလို့ဆိုင်တယ်ဘာလို့ဆိုင်တာလဲကျွန်တော်ကိုကြည့်နေတော့ယမက်မျက်လုံးများအကြည့်လွှဲသွားသည်ယမက်လက်များအာရော့သွားသည်ပြောလေဘာလို့ဆိုင်တာလဲငါမင်းကိုချစ်လို့ကျွန်တော်သူ့ကိုတွန်းထုတ်လိုက်သည်တစုံတရာကရင်ကိုလာအောင်စေသည်အုံနောက်ကိုတဖန်ပြန်လဲလာရောက်ရိုက်ခတ်နေသောမှတ်ညံအပိုင်းစားသည်ကျွန်တော်ကိုသွေးကြောများထဲထိနာကျင်စေသည်ငါ့ဒုတိယကြိမ်လာမလောင်းနဲ့ယမန်ခွင့်မလို့ဘူးကျွန်တော်မျက်ရည်ဝဲသလိုယမန်လည်းမျက်ရည်များဝဲနေသည်ကိုတော့တွေ့ရသည်ယမန်သူ့နှိမ်ခံပါများအထိတုံရင်နေသည်ငါမင်းကိုတကယ်ချစ်တာငါတကယ်ချစ်တာယတုမင်းသူ့စကားကိုကျွန်တော်အတီးပြုရန်စကားပင်မစရသေးခင်သူ့လောက်ရက်ကတက်တည်ပြလိုက်သည်ကျွန်တော်နှုတ်ခမ်းစီတိုးဝင်လာသောသူ့နှုတ်ခမ်းများကျွန်တော်နှုတ်ခမ်းနှင့်ထိကပ်နေသောထိုအလွှာနွေးနွေးနှစ်ခုကအသက်ရှူပင်ရက်စေသည်အနမ်းကျွန်တော်အနမ်းတစ်ခုရလိုက်ရှင်လားသူကျွန်တော်ကိုနမ်းနေသည်တဲ့လားကိုတော့မယုံနိုင်သူကျွန်တော်ကိုချစ်လို့လားကျွန်တော်သူ့ကိုချစ်တယ်လို့ယောက်ျားလေးတယောက်အနေနဲ့မြင်ပြီးချစ်တာလားကျွန်တော်မမျှော်လင့်ရဲသောအရာကတကယ်ဖြစ်လာတာလားသူကျွန်တော်ကိုချစ်သည်တဲ့လားထို့နောက်ကျွန်တော်ဆက်တွေးချိန်ပြင်မရတော့ပဲသူ့နှုတ်ခမ်းအောက်တွင်ကျွေးစင်းသွားရတော့သည်ကျွန်တော်နှုတ်ခမ်းများကိုနေရာလို့မရှိအောင်နမ်းနေသောသူ့နှုတ်ခမ်းများကျွန်တော်ငေးကြည့်ခဲ့ရသောမထိတွေ့ဘူးသောသူ့နှုတ်ခမ်းများတိုးဝင်လာသောခြားပြားမှတစ်စစ်ခြားပြားနှစ်ခုထိတွေ့တွေ့ချက်ကနှလုံးသွေးကိုအဆုံးထိစောက်တက်စေသည်ထို့နောက်သူ့နမ်းများကိုခိတ္တရက်လိုက်သည်နွေးနေရာမှလင်းနှစ်ထိ၍ပြန်လည်အေးသွားသောခံစားချက်ကလိဟာမှုတစ်ခုကိုဖြစ်စေသည်သူကျွန်တော်ကိုတေချာကြည့်နေသည်ကျွန်တော်မျက်နှာကိုမထိတထိကင်ပြီးပြောသည်ငါမင်းကိုအယမ်းချစ်တယ်ယတုငါမင်းကိုအဆုံးရှုံးမခံနိုင်ဘူးငါမင်းကိုပိုင်ချင်တယ်ကျွန်တော်အံ့ဩလွန်၍စွန့်အပ်နေသည်
ပြောစရာစကားများတကယ်ကိုမရှိတော့ထို့နောက်သူကျွန်တော်နှဖူးကိုနမ်းလိုက်သည်မျက်ခွန်ကိုနမ်းသည်ပါးပြင်အနှံ့နှင့်မေးစေးတို့ကိုတစ်ချက်ရှင်းဆက်နမ်းသည်မျက်နှာတစ်ခုလုံးကိုနေရာလက်မကျန်အောင်သူနမ်းသည်ထို့နောက်နှုတ်ခဲများကိုထက်နှမ်းရင်းကျွန်တော်ခြေထောက်နှစ်ဖက်ကိုဆွဲမပြီးရှိလိုက်ရာကျွန်တော်ခြေထောက်များကိုလည်းသူ့ခါးစီသို့အလိုက်တင်ချိတ်စေလိုက်သည်ထို့နောက်မနက်တို့ကူးနေသောအလင်းရောင်ဖြောဖြောဤအောက်တွင်အနမ်းများကိုဆက်ရင်းသူတဲဆောင်ရာသို့ကျွန်တော်မျောပါသွားသည်သူ့အခန်းထိရောက်သွားပြီးကျွန်တော်ကိုဂရင်ပေါ်သို့ဖြင်းချင်းစွာချလိုက်သည်ဤခန်းသည်အပြင်ကထက်ပင်မှောင်သည်ထို့နောက်သူ့နှုတ်ခမ်းများကျွန်တော်မျက်နှာတစ်ဝိုင်းမှလဲပင်စီသို့ဆင်းလာခြင်းနှင့်အတူသူ့လက်များကကျွန်တော်ခန္ဓာကိုယ်တစ်ဝိုက်တွင်ပြေးလွှားနေသည်တလုံးချင်းပြုတ်ကျသွားသောကျဲသီးများတွင်ရင်ခုန်တန်တစ်ချက်စီပါသည်မပြေပြောင်းနိုင်သေးသည့်သူ့ဆာလောင်မှုကကျွန်တော်အသွေးသားများအလုံးကိုတိုက်စားနေသည်ကျွန်တော်အတဲများထွက်သည့်အထိအနှမ်းများကိုမတုတ်ပြန်နိုင်တော့သည့်အထိသူ့နှုတ်ခမ်းတွင်သွေးစကြံအောင်ကိုက်လိုက်မိသည့်အထိသူမရောက်ရဲနိုင်သည်ထို့နောက်မောဟိုက်မှုများကြားတွင်ပြီးမြောက်မှုနှစ်ခုညှိညောင်းတာယာစွာပေါင်းဆက်သွားလေတော့သည်ဤညလေးသည်တော့အလွန်တရာကိုပင်လှပလွန်သည်မယုံနိုင်စရာကောင်းသောဤညမျိုးကိုအိပ်ဆက်ရှင်ဖြင့်မကုံဆုံးရှင်သို့သောအိပ်ဆက်နေသောယမန်ကိုကြည်ရင်မေးစင်းလာသောမျက်လုံးများနှင့်အတူကျွန်တော်ကိုယ်တိုင်လည်းအိပ်ဆက်ရတော့မည်ယမန်ပြောခဲ့သောစကားလုံးချိုများကိုပြန်တွေးရင်းတိမ်ဝိညင်သာလာသောယမန်အနမ်းများကိုပြန်မြင်ရောက်ရင်းဒီတစ်ချိန်တွင်တော့ကန်တရားကကျွန်တော်အားမျက်နှာသာပေးပြီလားဟုတွေးမိသည်သို့တော့ဒါဟာကန်တရားကအမှန်တကယ်မျက်နှာသာပေးခြင်းလားနောက်ထပ်လှည့်စားမှုတစ်ခုလားဆိုတာတော့တစုံတစ်ယောက်ကသာသိနိုင်လိမ့်မည်ထူထဲသောလိုက်ကားစားနှင့်နေရရက်ခဲ့တဲ့ကြောင့်လန့်ကားနိုးလာရပြီးရုပ်ရှိဝင်ရောက်လာသောနေအောင်စုစုကြောင့်မျက်လုံးကမခံနိုင်၍မျက်စိနှစ်ဖက်ကိုဖြင့်ညစ်ကားမှိတ်ထားလိုက်သည်သို့သောရင်ကအစမတန်ခုန်၍တုံ့လှုပ်သွားသည်အပေကြောင့်ဆိုသောညကလေးကရမက်လက်ကိုကိုင်းပြီးအိပ်ပျော်သွားသောကျွန်တော်ယခုအထိလည်းရမက်လက်များကိုကိုင်းထားဆဲပင်ဖြစ်သည်ဒါဆိုဘဒူလဲဖောင်နေသောအခန်းကိုလင်းစီရန်လိုက်ကားစားကိုဆွဲဖွင့်လိုက်သူမှာဒယ်ဒီကျွန်တော်ကဲ့သို့နိုးလာသောယမန်မျက်လုံးစုံမှပြူးကျဲပြီးဦးမင်းမှန်ကိုကြည့်နေကကျွန်တော်ထပ်ပင်ပို၍တုံလှုပ်သည့်ပုံစံပေါက်နေသည်ဦးမင်းမှန်မျက်နှာမှလည်းမာထန်နေကယမန်ကိုစူးစိုက်ကြည့်နေပြီးလက်သီးနှစ်ဖက်ကိုလည်းဆုပ်ထားသည်အင်ကြီးတွေဝစ်ပြီးအပြင်ထွက်ခဲ့ဦးမင်းမှန်အောက်သို့ဆင်းသွားသည်နှင့်ယမန်တွေ့ရအင်ကြီးတစ်ထည်ကိုဆွဲဝစ်နေသည်လက်များပါတုံရင်နေပြီးကျွန်တော်ကိုလည်းတစ်ချက်မျှမကြည့်ယမန်ကျွန်တော်သူ့လက်မောင်းကိုကိုင်ပြီးတော့ကျွန်တော်ကိုတရေတကောင်မြင်တယ်လို့ကြည့်ကာလက်ကိုယုံလိုက်သည်သူ့မျက်ဝန်းထဲတွင်ပြေးလွှားနေသောအတွေးများစွာကိုကျွန်တော်မသိနိုင်တော့လဲထိုမျက်ဝန်းများသည်ယခုအချိန်တွင်ဒစိမ့်ဆန်လှသည်ဟုခံစားရသည်ယမန်သူကျွန်တော်ကိုမကြည့်ပဲအင်ကြီးကျဲသီးများသာတက်နေသည်ရင်ထဲတွင်စူးကအောက်သွားတော့လဲကျွန်တော်သူ့ကိုဆက်ခေါ်နေမိသည်ယမန်ငါကိုကြည့်ပါဦးသို့တော့သူကျွန်တော်စကားကိုမကြားသိနဲ့အခန်းပြင်သို့ပြေးထွက်သွားသည်စကားလည်းတစ်ခေါက်မှမပြောဘဲတစ်ချက်ကလေးတောင်မကြည့်ခဲ့ယခုသူတွေးပြနေသည့်ပုံစံသည်ကျွန်တော်ကိုသူ့ထက်နှစ်ဆတွေးပြစေသည်ဘာလဲဒီချိန်ကြီးကသူကျွန်တော်ကိုဒီလိုတော့မလုပ်သင့်ဘူးမလားသူကိုယ်တိုင်ဖွင့်ပြောခဲ့ပြီးမှသူကိုယ်တိုင်တောင်းဆိုခဲ့ပြီးမှဒီလိုကြီးလုံးနေတာတော့မဟုတ်သေးဘူးအမှန်ဆိုသူမိဘစိတ်ဆိုးမှကြောက်ရင်တော့အတူလက်တွဲပြီးရင်ဆိုင်တင်တာအခုတော့ကြောက်လာသောမျက်ရည်တစ်စက်ကိုကျွန်တော်လက်ညှိုးလေးဖြင့်တို့ကားတုပ်လိုက်သည်ထို့နောက်အသက်တစ်ချက်ဝအောင်ရှူလိုက်သည်မင်းရမန်ဟုတ်ပါသည်ကျွန်တော်ချစ်ခဲ့သည်မှာရမန်ပဲဒီတော့တော့ရှိပါလိမ့်မည်ထို့နောက်ကျွန်တော်လည်းအာတင်ပြီးသူတို့နောက်လိုက်ရန်ကြိုးစားသည်သို့တော့ခြေလမ်းများကရှေ့သို့တလမ်းမှမတိုးချင်တော့အောင်လေးလံနေသည်ထိုအောက်ထက်ထိုဧကန်တွင်ကျွန်တော်အတွက်ငရဲတစ်ခုစောင့်နေသလိုခံစားရသည်ဘာတွေများဖြစ်အောင်မလဲသူကျွန်တော်ကိုဘလောက်အထိငိုရအောင်လုပ်အောင်မလဲကျွန်တော်ဘလောက်အထိခံစားရအောင်မလဲအောက်ထက်သို့လှေကားတွင်တထစ်ရှင်းဆင်းသွားပြီးလှေကားလက်ရန်ကိုကင်ထားသောကျွန်တော်လက်များပါတုံရင်နေသည်ကျွန်တော်ကြောက်သည်မှာသူ့ဖေကိုမဟုတ်ယမန်ကိုသာဖြစ်သည်ကျွန်တော်ယမန်တို့ရှိရာမသွားသေးပဲလှေကားအဆုံးတွင်ရက်နေမိသည်သူတို့ထံမှထွက်ကြလာမည့်စကားတို့ကိုအသက်ပင်ရဲရဲမချူရဲပဲစောင့်နေမိသည်
သို့တော့သူ့ဖေတယောက်တည်းမဟုတ်ခရီးမထွက်ခင်နေ့ကရမန်းစီလာခဲ့သောကောင်လေးလည်းရှိသည်ဦးမင်းမှန်လက်မောင်းကိုထိုကောင်လေးဘက်ကဖားလက်ကောင်လိုကတ်နေသည်ခုနကနေ့မတူပဲတည်နေသောရမန်းမျက်နှာတွင်ဒေါသများကိုလည်းတွေ့ရသည်မင်းဘက်ကဒီလိုဆိုရင်ဒယ်ရီစီစဉ်တွေကိုတော့ထက်ရွှေ့နေစရာမလိုတော့ဘူးထင်တယ်ဟုတ်တယ်မလားမဟုတ်ဘူးဒယ်ရီထင်တယ်လို့မဟုတ်ဘူးခုနအနေထားကိုဒယ်ရီကိုယ်တိုင်တွေ့တာတော့မင်းချင်းတာကိုယုံနေရအောင်မလားရမန်းခုနအနေထားဘာလဲအဲ့ဒါရမန်းဘာလဲကျွန်တော်ကတူနဲ့ပြပြပပိုင်းအတူရှိနေခဲ့တယ်လို့ထင်လို့လားဒါဆိုရင်တော့ဒယ်ရီမားသွားပြီပြောဒါဆိုပါလဲရမန်ဘာတွေပြောနေရလဲသူအေးဆက်စွာပြောနေပေမဲ့သူ့စကားများကြောင့်ကျွန်တော်ရင်ဘလောင်ဆူနေပြီငါ့ကိုထပ်ပြီးမရက်ဆက်ပါနဲ့တော့ရမန်ပြောလေယောက်ျားတစ်ယောက်နဲ့အတူရှိခဲ့တဲ့အကြောင်းရင်းကရှစ်လို့မဟုတ်ရင်ဘာဖြစ်မလဲမင်းကိုယ်တိုင်စိတ်ပါခဲ့လို့မဟုတ်ရင်ဘာဖြစ်နိုင်အောင်မလဲတခြားအကြောင်းရင်းကြောင့်လည်းဖြစ်နိုင်တာပဲအရက်ဆေးတခုခုပေါ့အရက်တဲ့လားဆေးတဲ့လားပြောရလိုက်တာသူ့စကားကရင်ကိုစူးတစ်ချောင်းလိုနစ်နစ်နဲနဲလာဆိုင်သည်သူ့အရန်များသွားပြီမဟုတ်ဘူးလားကျွန်တော်ရက်နေရမှတလန်းရှင်ခြောက်သွားမိသည်မင်းဘာပြောလိုက်တာလဲကျွန်တော်သူ့ဖေရောင်ကျူးမဆိုင်နိုင်ပဲသူ့မျက်နှာကိုကြည့်ကမေးမိသည်သို့တော့သူ့မျက်လုံးများကကျွန်တော်ကိုမကြည့်ပဲတောင်စင်နေမရခြောက်ကြည့်နေသည်ငါမင်းနေရလေမငိုချင်ပါပဲကြားလာတော့မျက်ရည်တို့ကိုတုတ်ကသူ့လက်မောင်းကိုကိုင်းလှုပ်ပြီးထပ်မေးမိသည်မင်းရမယ်ဖြေလေနှောက်သားမှုမရှိပဲတင်းငိမ်အေးဆက်စွာသူပြောလိုက်သောစကားမှာခုနကမင်းကြတယ်မလားအေးအဲ့အတိုင်းပဲမင်းရမယ်ကျွန်တော်ကြဲလောင်စွာအော်လိုက်မိသည်ရင်ထဲတွင်ဝမ်းနည်းမှုအစားဒေါသများကနေရာယူလာသည်နာကျင်မှုများကနာကျင်မှုများစီသို့ကူးပြောင်းတော်မူသို့တော့ကျွန်တော်သူ့လက်များကိုစက်ကင်ထားစေပင်ငါမင်းကိုနောက်ဆုံးခွင့်ရပေးမယ်ရမန်ခုနကမင်းစကားကိုပြန်ပြင်အဲ့စကားကိုပြန်ပြင်လိုက်ငါမှန်ပြောလိုက်တာပဲလေဘာကိုပြင်ရမှာလဲငါမင်းကိုပြန်ပြင်ခွင့်ပေးနေရနော်ဒါနောက်ဆုံးချိန်ပဲကျွန်တော်တန်များတုံရင်နေတော့လဲသူကအေးဆက်စွာပင်ပြောသည်သူကျွန်တော်မကြည့်တော့ပဲအကြည့်ပြန်လွှဲသွားသည်ကျွန်တော်ခုနကပြောသလိုပဲဒယ်ဒီအဲ့ဒါအမတစ်ခုပဲမျက်နှာခဲ့ရဘူးတော့သူ့မျက်နှာကိုအားကုန်ထိုးလိုက်မိသည်သူလဲကျသွားသည်သို့တော့လဲကျသွားတော့သူ့အပေါ်မှနေ၍ကျွန်တော်ထပ်ထိုးမိသည်တစ်ချက်နှစ်ချက်သုံးချက်သူနှုတ်ခမ်းများကွဲပြီးတွေးထွက်လာတာတောင်မရက်နိုင်သေးပဲဆက်ထိုးနေမိသည်သူကျွန်တော်အချစ်ကိုစော်ကားသည်ရတုတော်ပြီမင်းရတုသူ့ဖေဆွဲတာတောင်ကျွန်တော်တော်တော်နှစ်မထားသူကလည်းမယုံသူမယုံသည့်အကြောင်းရင်းကိုမသိတော့လဲကျွန်တော်ဆက်ထိုးမိသည်ထို့နောက်အောက်ကုန်တမျှအောက်ကုန်တလို့ရှိမှကျွန်တော်ထားလိုက်မိသည်သူ့နှုတ်ခမ်းများပြဲကွဲနေသလိုကျွန်တော်ရင်တစ်ခုလုံးလဲစုပ်ပြတ်နေသည်အရာအလုံးပြီးဆုံးသွားပြီအရာအလုံးပြီးဆုံးသွားခဲ့ပြီကျွန်တော်ကြပြီးသားမျက်ရည်စားတို့ကိုကုန်းစင်အောင်တုပ်လိုက်သည်နောက်ထပ်မျက်ရည်များထပ်မကြတော့ထိုမျက်ရည်များထပ်ပြီးမထွက်လာတော့ပြီအလုံးပြီးသွားရမန်းမင်းနဲ့ငါဒီမှာနေပြီးပြီသူမျက်နှာတစ်ခုလုံးသွေးစာများပြည့်နေသည်နာကျင်နေရလားမသိအသက်ကိုပြင်းထန်စွာချွနေသည်သို့တော့ကျွန်တော်မတနာဒီချိန်တွင်သူတည်သွားရင်ကောင်းမည်ဟုတောင်ဆုတောင်းနေမိသည်သူ့ဘေးမှဖြတ်၍အပြင်သို့ထွက်မည်ကျွန်တော်ခြေထောက်ကိုသူဖမ်းကင်လိုက်သည်တွန်းထုတ်ပြီးမှဘာကြောင့်ပြန်ဆွဲနေလဲရမန်းကျွန်တော်ခြေထောက်ကိုစောက်ပြီးယုံလိုက်သည်သို့တော့မရနှစ်ကြိမ်သုံးကြိမ်လုပ်သည်မရသည်နောက်ဆုံးကျွန်တော်ဒူးကွေးပြီးထိုင်ကခြေထောက်ကိုအသေးဆုပ်ကင်ထားသောသူ့လက်များကိုအားနှင့်ဆွဲခွာလိုက်သည်သူနာမယ်ဆိုရင်လဲနာပါစေသူနာစမ်းပါစေထို့နောက်ဆုံးအနေဖြင့်ပြောချင်သောစကားတစ်ခုကိုပြောလိုက်သည်မင်းရမန်းငါမင်းကိုမုန်းတယ်ငါမင်းကိုတိတ်မုန်းတယ်ကျွန်တော်အလေတန်းမှာပြစ်သားပြီးအကြည့်များမှလည်းအယောင်မဲ့ကအေးဆက်နေလိမ့်မည်သို့တော့သူနဲ့ထိုက်တန်ပါသည်ထို့နောက်ထိုအိမ်ထဲမှတလန်းရှင်ထွက်လာခဲ့သည်ရေခွင်တစ်ခုလုံးလစ်ဟာနေသည်ဆုံးရှုံးသွားခြင်းမဟုတ်လွတ်မြောက်သွားခြင်းဖြစ်လိမ့်မည်သူနှင့်အတူရှိခဲ့ရသောငရဲမှလွတ်မြောက်ပြီးသူမရှိတော့သောငရဲတစ်ခုသို့ကူးပြောင်းခြင်းမျိုးဖြစ်လိမ့်မည်သူ့ကိုမုန်းရခြင်းသည်ချစ်ရခြင်းထက်ပိုပင်ပန်းလိမ့်မည်သို့သောထိုမုန်းများဖြစ်သည်လားအောင်သူဖန်တီးခဲ့သည်စွန့်နစ်နေသောရင်တစ်ခုလုံးနာကျင်မှုနှင့်အသားကျလာသည်သူနှင့်တဖြည်းဖြည်းဝေးကွာသွားသလိုခံစားရသည်
ဘယ်တော့အခါမှပြန်မစုံနိုင်လောက်သည့်အထိသူ့ကိုမုန်းသည်ဟုအကြိမ်ကြိမ်ရွတ်ဆိုနေမိသည့်အထိခံစားချက်အားလုံးသိဆုံးသွားသည့်အထိအရာအားလုံးတကယ်ကိုပြီးဆုံးသွားလေပြီအပိုင်း30ယမန်ရေဟာဘယ်ရောက်နေပြန်ပြီလဲမသိဘူးပြည်စုံယမန်ကိုအော်ဒါခေါ်နေပြီးမချနိုင်သေးဝဝင်ချင်းဧကန်ကတော့မှောင်နေသည်မို့တကားများအရေးဖွင့်ရသည်ဧကန်ထဲရှိအလှဆိုင်ပန်းအိုးများမှလည်းမလှပနိုင်တော့ပြီတခန်းလုံးဖန်ခွဲစာများမြေကြီးများနှင့်အပင်များပြန့်ကျဲနေသည်မှာလမ်းတစ်ချောင်းနေစရာတော့မရှိထိုအရာများကိုအရင်ရှင်းရသည်ပါလာသောစားစရာနှင့်အစာကြောင့်များကိုခဏချကတန့်ကျေးအရင်လှုပ်လိုက်သည်ဟိုနေရာတစ်ကွက်ဒီနေရာတစ်ကွက်သွေးစာများကိုမြင်ချိန်တွင်တော့ရင်ထဲတွင်မကောင်းထိုတခန်းကိုရှင်းပြီးချိန်တွင်တော့ရမန့်ကိုချရသည်အခြားအခန်းများကိုမရှင်းနိုင်သေးအခန်းတိုင်းကိုဖျက်ဆီးရှင်တိုင်းဖျက်ဆီးထားသည်မှာတော့ရစရာမရှိအိမ်နှစ်တောင်မတူတော့ပဲအပြက်အစည်းများအားလုံးပုံထားတယ်လို့ပင်ရမန့်မင်းဘက်မှာလဲအခန်းထဲဥစွာကြည့်တော့လည်းမရှိရေချိုးခန်းထဲတွင်လည်းမရှိသို့တော့ရမန့်ကိုချနေရင်တွေ့လေရာမှန်စများကိုတော့လိုက်ကောက်လိုက်သည်ရမန့်ဟက်ကောင်ထူးလေကွာပြည်စုံစိတ်ညစ်ညစ်နဲ့ကျမ်းမြင့်ပေါ်ထိုင်ချလိုက်သည်ရမန့်ကိုဘလို့ကင်တွေရမယ်မှမသိတော့တငယ်ချင်းတော်မိသည်ကိုပင်မတော်မိရင်ကောင်းသားဟုတွေးမိသည်အဖေကြောင့်ဆိုတော့တနေ့ရမန့်ကိုတော်ရလဲထွက်ရတနာလဲတနာရနှင့်မကြည့်လဲမကြည့်ရတော့သောကြောင့်ဖြစ်သည်ထို့နောက်ပြည်စုံမချရသေးသောအခန်းများတွင်ဆက်ချသည်တွေ့ပါပြီထမင်းစားခန်းစပွဲခုံအခြေကြီးအောက်မှထွက်နေသောလက်ဖြားလေပြည်စုံစပွဲစီသို့ခြောက်သွားလိုက်ပြီးဘေးတွင်ထိုင်ချလိုက်သည်ငုတ်ကြည့်လိုက်တော့ရမန်အိပ်ပျော်နေသည်တော့မဟုတ်မိုးအိပ်နေသောမျက်လုံးများကတော့မေးစင်းနေသည်အယောင်မဲနေသောမျက်လုံးများမှာဖြော့တော့လွန်လှသည်သူ့ပုံစံမှာအားနည်းနေသည့်ဝိညာဉ်လိုပျော့ခွေဖြော့တော့နေသည်ဘာလို့ဒီထဲဝင်အိပ်နေရတာတော့ရမန်ဖြေပဲမျက်လုံးများကိုမှိတ်လိုက်သည်လာထမင်းစားအောင်ပြည်စုံပြောပြီးသူပါလာသည့်အစားအစာများကိုသွားယူကပကံထဲထည့်နေသည်ထွက်ခဲ့လေမိဘာမစားသေးဘူးမလားဘဲချိန်ကနောက်ဆုံးစားခဲ့ရလဲမမှတ်မိတော့ဘူးလို့မပြောနဲ့ဘဲချိန်ဒီလိုနေဦးမှာလဲတနေ့မင်းကိုကြည်ရတာငါလည်းတော်တော်စိတ်ဆင်းရဲလာပြီရမန်မှာအသက်မရှိတော့သူတို့တုတ်မှမလို့အသက်ရှူနေ၍သာအသက်ရှင်မှန်းသိရသည်သူ့ပုံစံကငြိမ်သက်လွန်းသည်လာလေကွာထွက်ခဲ့ရတုပြောက်သွားကြတဲ့ကရမန်လဲကဘာပြက်တယ်လို့ဖြစ်ခဲ့ရသည်သို့တော့အပြစ်ရှိသူမှာရမန်မှန်းသိသောကြောင့်ရတုကိုချပေးမည်ဟုမပြောခဲ့သို့တော်လဲတနေ့ရမန်ကိုကြည့်နေရသည်မှာစိတ်မချမ်းသာလာသောကြောင့်ဖြစ်နိုင်လေရတုကိုဆွဲခေါ်လာပေးရှင်သည်သို့တော့သူကိုယ်တိုင်လဲရတုပမာရှိလဲမသိပြည်စုံရမန်နားတွေထိုင်ချလိုက်သည်ဒီတစ်ချိန်တွင်တော့ရမန်မျက်လုံးမှစီးကျနေသောမျက်ရည်တို့ကိုမြင်ရသည်ငိုမနေနဲ့လေကိုပြစ်နဲ့ကိုပဲပြည်စုံစိတ်ထဲကတနာတော်လဲစကလုံးနဲ့ထိုးနှက်လိုက်သေးသည်ရမန်လုံးရက်များကိုသူကိုယ်တိုင်နဲ့ဒေါ်ထွက်မိသောကြောင့်ဖြစ်သည်လာထရမန်လက်ကိုဆွဲခေါ်လိုက်တော့ဆိုဖြစ်နေ၍တိချာကြည့်လိုက်ရာလက်စစ်တွင်ရဲပလောင်းခက်ကသွေးထွက်နေသည်နေရတွေချထိုးထားပြန်ပြီလားပြည်စုံစစ်တာကိုတွားယူရင်းတက်ပြင်းကိုသာအကြိမ်ချမိသည်ထို့နောက်ရမက်လက်များကိုစိတ်ထည့်ပေးနေရင်ထပ်ပြီးဆိုးရွားတာတွေမလုပ်ပါနဲ့တော့ဟုစိတ်ထဲကပြောနေမိသည်မင်းဒီလိုတွေလုပ်နေတော့ရောသူပြန်လာမလားလောက်တုံးကလုတ်ခဲ့ပြီးတော့အခုမှအယူလောက်ရက်တွေ၆လုံးမနေနဲ့ပြည်စုံပါဇက်ကတာတို့အပြစ်တင်နေတော့လဲရင်ထဲမကောင်းရမက်လက်များတွင်ထိရချရများမှာအပြေးဒဏ်ရာဆိုဒီမှာလဲဘယ်တော့မှမပြန်အစိုးဆုံးကအစာမစားခြင်းနဲ့အိတ်ရှိမမှန်ခြင်းပင်ဖြစ်သည်ရတုထွက်သွားသည့်နှစ်ပတ်အတွင်းရမန်အတော်ပိန်ကျသွားသည်အရင်ကစသားများနှင့်ပြည့်နေရာတွင်ယခုနံရိုးများတောင်ပေါ်တော့မလို့မင်းတို့ကိုနောက်တစ်ကြိမ်တွေးရှင်သေးရမလားအဲ့ဒါဆိုထအခုထမင်းထစားအသက်ရှင်နေမှတွေးလို့ရမှာပေါ့ထအခုပြည်စုံပြောနေသည်ကိုရမန်မထပဲတစ်ဖက်သို့လှည့်ကကြောပေးပြီးအိတ်လိုက်သေးသည်ဟက်ကောင်ပြည်စုံပြောလို့ဆိုလို့မရတော့ကြောင့်ရမန်ကိုဆွဲထုတ်ရန်သာစူးစမ်းရတော့သည်ခေါင်းအောင်မှမထွက်ပဲပေကက်နေသည့်ရမန့်ကိုအတင်းဆွဲထုတ်ပြီးရှေ့ကုန်းလက်ပန်းကျသွားတော့ကြောင့်သူပါကျဲပြန်ပေါ်ပြစ်လဲလိုက်သည်ပြည်စုံအတွေးထဲတွင်ရမန့်ကိုဘလို့ပုံမှန်ပြဖြစ်အောင်လုပ်ရမလဲဆိုတာပဲရှိသည်သို့တော့အဖြေကတစ်ခုတည်းတာထွက်သည်ရတု
ပြန်ရောက်လာမှသာရမန်ပုံမှန်ပြဖြစ်လိမ့်မည်သို့တော့ဘယ်ရောက်နေမှမသိသည့်ယတုကိုစောင့်ရင်ရမန်ဒီထက်ဆိုးသွားမှာကိုတွေးပူနေမိသည်ယတုကလည်းဒီတစ်ချိန်တွင်ပျောက်ချက်သားကောင်းလာသည်ထို့နောက်တွင်တော့ရမန်လဲနေရာမှထလာသည်ထသွားပြီးရေခဲသတ္တာကိုဖွင့်လိုက်သည်အထဲတွင်ရှိသမျှအလုံးမှာဘီယာဘူးနှင့်အရက်ပလေးများသာဟက်ကောင်ရမန်ဘာမှမစားရသေးပဲအရက်ထထောက်နေသောကြောင့်ပြည်စုံဆွဲရပြန်သည်ရမတ်ပုံစံမှာပိန်နေနေုံသာမကမျက်တွင်းဟောက်ပတ်နှင့်ပါယိုးများပါအထင်းသားပေါ်နေသည်မအိပ်သည့်ညတွေလည်းများသောကြောင့်မျက်ခွန်များမှာဆင်းနေပြီးမျက်လုံးများမှာရဲနေသည်ပြည်စုံရမတ်လက်ထဲမှပလင်းကိုယူပြီးရမတ်ကိုခုံတွင်ထိုင်စေလိုက်သည်ထို့နောက်ပလင်းကိုခုံပေါ်တင်ရင်ခုံပေါ်တွင်မမျှော်လင့်ထားသောအရာတစ်ခုကိုတွေးလိုက်ရသည်ဖိတ်စာတစ်စောင်ရမတ်အဖေနမဲရမန်ဒါကရမန်ဒူးဘော်တွင်တထောင်နှစ်ဖက်တင်ကခေါင်းကိုငုပ်ပြီးမျက်နှာကိုလည်းနှစ်ဖက်ပြေအုပ်ထားသည်မင်းတဘောတူလိုက်ပြီလားပြည်စုံအံ့ဩနေသည်ဦးမင်းမန်သည်ရမန်ခွင့်ပြုချက်မရဘဲလက်ထပ်ပွဲလုံးမိသူမဟုတ်ရမန်ကလည်းဘယ်တော့မှခွင့်မပြုဘူးလို့အမြဲပြောခဲ့သူမတူရမန်ဦးမင်းမန်လက်ထက်ရန်ခွင့်မပြုသည့်အကြောင်းရင်းမှာအကြီးမားဆုံးစိတ်တရားနှင့်အဆိုးရွားဆုံးအတွေ့အကြုံတစ်ခုကြောင့်ဖြစ်ခဲ့သည်ကိုပြည်စုံသိထားသည်ဤဒီမှာမိခင်တည်ခဲ့၍လည်းမဟုတ်ဦးမင်းမန်ယောက်ျားများနှင့်ကြောက်ရွံ့လည်းမဟုတ်ဦးမင်းမန်လက်ထက်မြည်ဆိုသည်ကိုတင်မလောက်ကြောက်ရွံ့နေခြင်းဖြစ်သည်ဦးမင်းမန်နှင့်လက်ထက်လိုက်မိသူကိုကြောက်ခြင်းဖြစ်သည်ပြန်လဲကုစား၍မရသောစိတ်ယောဂတစ်ခုပြည်စုံတွေးရင်းလွန်ခဲ့သည့်3-4နှစ်ကအဖြစ်အပျက်များကိုပြန်မြင်အောင်လာသည်ထိုနေ့ကမနက်အစောကြီးရမန်သူ့အိမ်သို့ရောက်လာခဲ့သည်ရမန်တကူလုံးလည်းရစရာမရှိမျက်နှာတွင်လည်းဖူးရောင်နေသလိုခန္ဓာကိုယ်တစ်ခုလုံးလည်းအနာတရများအပြည့်ထို့နောက်တစ်ချိန်လုံးလူတစ်ယောက်၏နာမည်ကိုရွတ်ပြီးဘလောက်မုန်းကြောင်းထက်ခါပြောနေခဲ့သည်နောက်မှသိလိုက်ရသည်ကထိုနာမည်ပိုင်ရှင်မှာထိုအချိန်ကဦးမင်းမန်ပထမဆုံးလက်ထက်ရန်ရွယ်ခဲ့သူဖြစ်ပြီးရမန်ဘွားကိုတစားစီချွေးမွသွားခဲ့သူဖြစ်သည်သို့သောဤအချင်းအရာများကိုဘယ်သူမှမသိခဲ့ရမန်ကလည်းဘသူကိုမှထုတ်မပြောပြည်စုံကိုယ်တော်အရင်နှီးဆုံးသူမို့ပြောပြခဲ့ခြင်းဖြစ်သည်ထိုအတိတ်ဆိုးများကြောင့်ရမန်ဦးမင်းမန်လက်ထက်မီကိုတေမလောက်ကန့်ကွက်နေခြင်းဖြစ်သည်ဦးမင်းမန်ဘေးတွင်မြည်သူမျှကြမနေနိုင်အောင်လဲအမြဲကြိုးစားခဲ့သည်သို့သောယခုတော့ဖိတ်စာတစ်စောင်ရမန်မင်းခွင့်ပြုလိုက်ပြီလားဘာလို့လဲငါရတုကိုချရမယ်မျက်ရည်အပြေဝိုင်းနေသောမျက်လုံးများဖြင့်ရမန်ပြည်စုံကိုပြောနေသည်ပြည်စုံမေးသည်မှာတစ်မျိုးရမန်ပြောသည်မှာတစ်မျိုးဖြစ်တော့လေရမန်မျက်လုံးများကိုကြည့်သည်နှင့်ရမန်ဘာဖြစ်မှန်းပြည်စုံသိသည်လက်ထပ်ပွဲကိုခွင့်ပြုလိုက်ခြင်းမဟုတ်ပဲတားဖို့ခွန်အားမရှိတော့ခြင်းဖြစ်သည်အကြောင်းရင်းကတော့တစ်ခုသာရှိသည်ယတုမရှိခြင်းသူ့အသက်ရှင်ရန်တစ်ခုတည်းတော့အကြောင်းတရားကယတုမရှိတော့ကြောင့်သူ့မျှော်လင့်ချက်များမဲရသည်ယတုသူ့ဘေးတွေမရှိတော့ခြင်းကြောင့်ဘာကိုမှမလုပ်နိုင်တော့လောက်အောင်အားအင်များမဲ့သွားရသည်မင်းတို့မသားတော့ဘူးပေါ့ရမန်အခန်းလဲဝင်ပြီးအဝတ်အစားများလဲနေရာပြည်စုံလဲလိုက်သွားသည်ရမန်ဘယ်သွားမည်ကိုပြည်စုံကြိုသိနေသည်ယတုအိမ်ကိုနေတိုင်းသွား၍ယတုသတင်းကိုစုံစမ်းသည်သို့သောယတုညီဖြစ်သူစီသွားသည်ဟုသောသတင်းကလွဲ၍ဘာသတင်းမှမရဘယ်မြို့ကိုသွားရည်ဆိုတာတော့မသိရငါတို့တေတောင်ခွင့်မပြုနိုင်ဘူးဒါပေမဲ့ငါယတုကိုချရမယ်ယတုဒီချိန်မှာယတုကငါအတွက်အရေးကြီးဆုံးပဲချပြီးရင်ရောဘာလုပ်မှာလဲတွေ့ပါပြီရဲ့မင်းဘာလုပ်မှာလဲအရင်လိုပဲငါတောင်းပန်မှာအရာအလုံးငါချင်းပြမှာသူကျင်းတဲ့အထိရမန်ပြောနေရင်မျက်ရည်များကျလာသည်ခြိုင်ကိုနေခြင်းမျိုးမဟုတ်ပဲမျက်ရည်များသာစီးကျနေခြင်းဖြစ်သည်ထို့နောက်မတက်မရက်နိုင်တော့၍အနောက်ရှိဆိုဖာသို့ဖင်ထိုင်လျက်သားကျသွားသည်ထို့နောက်နိုင်ကိုတွေ့ကြီးကြည့်နေသည်ရမန်မျက်ဝန်းအကြည့်တိုင်းသည်အသက်မပါသလိုမျှော်လင့်ချက်မဲ့နေသည်သူနှင့်မတွေ့ရတာ14ရက်နဲ့8နာရီရှိပြီပြည်စုံရမန်ကိုတနာတော်လဲရတုကိုလည်းကိုချင်းစာသည်သူတို့နှစ်ယောက်ကြားကကိစ္စများအလုံးကိုမသိတော့လဲကန်းရှိမာကိစ္စနှင့်ယခုကိစ္စနှစ်ခုတည်းနှင့်ပင်ရမန်ကိုဤကဲသို့အပြစ်ပေးရန်လုံလောက်သည်ဟုထင်သည်ငါသားရတုဆိုပြန်မလာဘူးပြည်စုံစကားကြောင့်ရမန်မဲ့ပြုံးကခရရတစ်ချက်ရည်သည်မင်းဘာပြောတယ်ငါသားရတုဆိုဘယ်တော့မှပြန်မလာဘူးလို့ဒါပေမဲ့ငါရမန်လေသူပြန်လာရမယ်
ဒီတခါတော့ပြည်စုံတွေ့လိုက်ရသည်မှာယမန်စီတွင်ရခင်ကလေးကရှိခဲ့သည့်ယုံကြည်မှုဒေါသနှင့်အတ္တတို့ဖြစ်သည်သူယမန်ဒေါသကိုစွာကမျှော်လင့်ချက်ပေးလိုက်ခြင်းဖြစ်သည်အ ਨੇ ဆုံးတော့လူသေးကောင်လိုခွေနေရထက်ဒေါသတကြီးနှစ်ပင်ဖြစ်စေရတုကိုခြိုင်နေခြင်းကပိုကောင်းသည်ဟုထင်သည်ငါသွားတော့မယ်ဟိုအိမ်လားငါလိုက်ခဲ့မယ်လေမလိုက်နဲ့ရတယ်ယမန်ကားတော့ကိုဆွဲကထထွက်သွားသည်ခြေလမ်းများမှာအလုံးဝမရှိတရီးတရိုင်နှင့်ဖြစ်သောကြောင့်ပြည့်စုံစိတ်မချနိုင်ယမန်ငါလိုက်ဖို့မယ်သို့တော့ယမန်ကားနာရောက်ခန့်နီးမှအိမ်မက်တို့ပြန်လှည့်လာသည်မသွားတော့ဘူးလားယူစရာရှိလို့ဘာလဲငါယူပေးမယ်စပွဲပေါ်မှာဖိုင်တဲ့အိတ်ငါတောက်ပေးမယ်ယမန်ဘာလို့မိမှန်းမသိတော့လဲပြည့်စုံသူပြောသည့်အရာကိုယူရန်အိမ်ထဲဝင်လိုက်သည်သို့တော့အိမ်ထဲသို့ရောက်လေရောက်ချင်းအပြင်မှအတန်တန်ကြားလိုက်ရသည်ဖိုင်ယူပြီးအပြင်ကိုပြေးထွက်လိုက်တော့ထင်းသည့်အတိုင်းပင်ကားဘေးနားတွင်လဲကျနေသောယမန်ဟေ့ကောင်ယမန်ထောင်းညတကောင်ရန်သူကူပြောင်းနှုတ်မြင့်အချိန်မို့တိုက်ခတ်နေသည့်လေကအနှဲငယ်အေးနေသည်သို့တော့ကားထွက်ခဏီအချိန်မို့လူကများပြီးကားဝင်းထဲတွင်တော့လှုပ်လှုပ်ရှားရှားနေဖြစ်ကအေးမန်းအောင်မသိရရေကုန်ခရီးစဉ်တို့ဥတီတီကားဘေးတွင်တော့ရဲခန့်နှင့်ကျွန်တော်ရှိသည်ညဘက်ကြီးဖြစ်တာတော့ရေကုန်ပြိုင်မိကျွန်တော်အားကားကိတ်လိုက်ဖို့ခြင်းဖြစ်သည်ညီလေးရဲခန့်ကျွန်တော်တို့နှစ်ယောက်မှာမျက်နှာကလွဲလေကြက်နစ်အရာတော်တော်များများသူသည်အသားအရည်အရက်အမောင်ခန္ဓာကိုယ်ဖွဲ့စည်းပုံဝတ်ပုံစားပုံကအစတူသည်မတူညီသည့်မျက်နှာနှစ်ခုမှာတော့တယောက်တစ်မျိုးစီကြည့်ကောင်းသည်ဟုဆိုနိုင်သည်ရဲခန့်မျက်နှာလေးမှာတော့ပုံမိုကြည်လင်နေသည်ပင်ပဲဆင်းရဲလာခြင်းသူတော်ကျွန်တော်လိုတရားများမှမရှိခဲ့သည်ပင်သူပြောနေသည်မှမဆန်နောက်ရဲခန့်ကပို၍စိတ်ကောင်းရှိပြီးအရာရာကိုပို၍အကောင်းမြင်တတ်သည်ညီတခါလိုက်ခဲ့တာမဟုတ်ဘူးလောလောဆယ်ဖေဖေကိုတယောက်တည်းထားခဲ့လို့မရတာလေကိုသိရကြနဲ့ကိုမပူပါနဲ့ညီကျောင်းတန်ရန်ကုန်လာမှာပဲဟာဟုတ်တော့လေဟုတ်ပါသည်အရဲကြောင်တဖြည်းဖြည်းအသေးကျွမ်းလာတော့သူ့ဖေကိုတယောက်တည်းထားခဲ့လင်ပြုစုမိသူမရှိညီလာရဲ့အစင်သစ်ဖြစ်အောင်ကိုအလုပ်လုပ်ပြီးပတ်ဆက်ဆုထားမယ်ညီလဲဆုထားပါတယ်ကိုသာအိမ်ပြန်ရမှာအဆင်ပြေရလားကိုပြန်မှဖြစ်မယ်ကိုပြောတော့အကြာကြီးနေမယ်ဆိုဘာလို့အခုကောက်ကောင်ငင်ကပြန်ရတာလဲတရားမဲ့အကြောင်းရင်ပေါ်လာလို့ပေါ့ညီရဲ့ကဲကိုသွားတော့မယ်တရားမဲ့အကြောင်းရင်ကတော့အမှန်တကယ်ပေါ်လာသည်ပြည့်စင်လို့ရတော့မဟုတ်ညီစာရေးလိုက်မယ်ကိုအင်းကိုရောပဲထို့နောက်ရဲခန့်ကိုပွေ့ဖက်နှုတ်ဆက်ပြီးကျွန်တော်ကားပေါ်တက်လာခဲ့သည်တအုပ်တဲတော်သွေးသားရင်းချသည်ကျွန်တော်ကိုချစ်ပြီးစိတ်သက်သာရာရစေသူမို့ကံကောင်းသည်ဟုဆိုရမည်ရဲခန့်နှင့်အတူရှိစဉ်တုန်းကအချို့ကိစ္စများကိုမေ့ထားနိုင်ခဲ့တော့လဲယခုတယောက်တည်းရှိချိန်မို့တွေးမိသည်သို့တော့တွေးရင်ဒေါသကထွက်လာရသည်အိတ်ကိုဖုံးဆက်ခဲ့မိသည်ကိုပေနာနာရမိသည်ဖုံးလေးတစ်ကြိမ်ဆက်မိသည်နှင့်ပြန်မိအကြောင်းရင်းကပေါ်လာသည်အလိုလိုပေါ်လာခြင်းတော့မဟုတ်ယမန်ဖန်တီးခြင်းဖြစ်သည်ဖုံးဆက်ခဲ့စဉ်ကြားလိုက်ရသည့်သတင်းကအတော်တို့မိသားစုတစုလုံးအိမ်ပေါ်မှဆင်းရတော့မိသတင်းဖြစ်သည်အိရှင်အစ်စ်ကမထားတော့ပဲနှိမ့်ချနေသည်ဟုပြောသည်အတော်ထံတွင်ဆုထားသည့်အရာဘာမှမရှိကြောင်းကိုကျွန်တော်အသိဆုံးဖြစ်သည်နောက်ထပ်သိလိုက်ရသည်ကတော့ထိုအိမ်ချင်းမှာယမန်ဖြစ်သည်ဟုဆိုသည်သူနှင့်ကျွန်တော်မိသားစုယဉ်နေတာတော့ဖိုးသားလေးငယ်လွန်းမှန်တိတာတော့သူ့လုံးရက်သည်ယမန်ဤကဲ့သို့လှုပ်သည်ကိုပို၍ဒေါသထွက်ရသည်သို့တော့သူသည်ကျွန်တော်တိခဲ့သောမင်းယမန်ပဲသူမလုပ်နိုင်တာဘာမှမရှိယတုစကားတခိုးမှမပြောဘဲလမ်းကိုမြန်နိုင်သမျှမြန်ချောက်နေသောယတုနောက်သို့ယမန်တောက်လျှောက်လိုက်နေသည်ယမန်ဘွားအိမ်များကိုတောင်မချောင်ပဲယတုကိုသာကြည့်ပြီးလိုက်နေသောကြောင့်ချူပနဲ့အနက်တွေချွတ်ဆက်များပေးကျန်နေသည်ထို့နောက်ယတုလက်ကိုယမန်ဖမ်းဆွဲလိုက်သောကြောင့်ယတုရက်တန့်သွားသည်ဘယ်တော့မလို့လဲငါလိုက်ပို့မယ်မလို့ဟင်းယတုငါလိုက်ပို့မယ်ငါမင်းကိုပြောစရာရှိတယ်ငါတို့ကျမဘာမှပြောစရာမရှိတော့ဘူးယတုကိုယမန်တောင်းပန်တိုးလျော်စွာကြည့်နေတော့လဲယတုကတော့ယမန်ကိုအေးဆက်စွာကြည့်နေသည်ရှိတယ်မင်းမရှိရင်တော့ငါဘက်ကရှိတယ်ရင်တွေတုံလို့သေတော့မယ်ယတုငါ့ကိုစကားပြောခွင့်ပေးပါယမန်မြေကြီးပေါ်တွင်ဒူးထောက်လိုက်သည်မောကြည့်နေတော့မျက်ဝန်းငယ်တို့မှာအာမရှိယတုအရာအလုံးအတွက်ငါတောင်းပန်ပါတယ်ငါလက်ချောင်းဝတွင်တစ်နေသည်ရင်ထဲတွင်စို့နေသည်ဘာစကားမှထက်ထွက်မလားတခုခုမစိတ်ပြေဖို့ငါတခုခုပြောရမယ်လေငါဘာပြောရမလဲမဟုတ်ဘူးငါဘာလုပ်ရမလဲမင်းပြောချင်တာဒါပဲမလားယ
ယမန်လန်းတွင်ရှိနေသောသူများကိုဂယုမဆိုင်နိုင်ပဲလှက်ထွက်သွားသောယတုရှိတော့ကိုလှမ်းဖက်လိုက်သည်ငါမားပါတယ်ငါအိမ်နေ့ကအဲ့လိုစကားမျိုးမပြောတင်ဘူးငါ့ကိုခွင့်လွတ်ပါမဟုတ်ဘူးငါ့ကိုခွင့်မလွတ်ရင်တော့မင်းပြစ်ပေးပါစိတ်တလို့ပြစ်ပေးအခုလိုတော့မလုပ်ပါနဲ့ယမန်လက်များမှလွတ်အောင်ယတုရှိတော့ကိုခတ်ထုတ်လိုက်သည်မင်းပြောချင်တာငါနားထောင်ပြီးပြီငါသွားမယ်ခြေတော်ဆက်ချောက်သွားသောယတုနောက်သို့ယမန်လိုက်ပြန်သည်တွေးချောက်ပြီးကွဲရနေသောနှုတ်ခမ်းပါးများမှတုံရင်နေသောစကားကြံများသာထွက်လာသည်ယတုအဲ့လိုမလုပ်ပါနဲ့ငါမနေနိုင်ဘူးယတုငါတောင်းပန်ပါတယ်ယတုငါမင်းကိုတကယ်ချစ်တာယတုငါ့ကိုစကားပြောပါဦးယတုမင်းအရင်စိတ်ဆိုးနေလားယတုမင်းမရှိပဲငါမနေနိုင်ဘူးယတုငါ့ကိုတစ်ခါတော့ခွင့်လွှတ်ပေးပါယတုမင်းဘယ်တော့စကားပြန်ပြောတဲ့နေရာတစ်ချက်လိုဖြစ်သွားရလဲယတုကျေးဇူးပြုပြီးတခုလေးပြောပေးပါယတုငါအိမ်နေ့ကအရန်မှားသွားတယ်နောက်ဘယ်တော့မှထပ်မမားစီရဘူးလေယတုငါ့ကိုအကြာကြီးစိတ်ဆိုးမှလားယတုမင်းငါ့ကိုတကယ်မမုန်းမလားယတုမင်းစိတ်ဆိုးရင်ငါ့ကိုထိုးလိုက်ပါဒီလိုမျိုးတော့မလုပ်နဲ့လေယတုငါဘယ်နှခုမှားခဲ့ရလဲအားလုံးအတွက်မင်းချစ်နံအောင်လုပ်ပေးပါမယ်ယတုပြောပါဦးယတုဒီလိုမလုပ်ပဲငါ့ကိုရမ်းလိုက်ပါယတုငါ့မောက်ကိုပြေခွင့်မပေးတော့ဘူးလားငါထို့နောက်ယတုကော်ဖီဆိုင်တစ်ဆိုင်ထဲသို့ဝင်သွားသည်ယမန်လိုက်မဝင်မိပဲဆိုင်ပြေတွင်ငငူကြီးရက်နေမိသည်ထို့နောက်ဆိုင်ရွဲတွင်ဝေဒန်းယူနီဖောင်းနှင့်ယတုကိုမြင်ရသည်ယတုကိုငေးကြည့်နေသောယမက်မျက်လုံးမှာဖြူဖြော့လွန်းနေသည်တွေးအောင်မရှိသောမျက်နှာမှာအားနှဲကဖြူဆုပ်နေသည်မငိုမိအောင်ထိန်းထားကတော့နှုတ်ခမ်းပါးများတုံရင်နေသည်ယတုမင်းစိတ်ဆိုးပါပောက်ကွဲပါအပြစ်တင်ပါကျေးဇူးပြုပြီးမမုန်းပါနဲ့ဒါပေမဲ့မင်းမုန်းရင်တော့ထွက်သွားခွင့်မပေးဘူးငါဘေးနားမှာပဲနေရမယ်ငါဘေးမှာနေပြီးငါ့ကိုမုန်းပါငါမျက်နှာကိုကြည့်ပြီးငါ့ကိုမုန်းချောင်းပြောပါမရဘူးမင်းငါ့ကိုအကြာကြီးစိတ်မဆိုးပါနဲ့အကြာကြီးပြစ်မထားပါနဲ့ငါမခံနိုင်ဘူးငါမခံစားနိုင်လို့ပါဒေါသနဲ့ဖြစ်စေအမုန်းနဲ့ဖြစ်စေတနေ့တစ်ချိန်လောက်တော့ငါ့ကိုကြည့်ပါဒါမှအသက်ဆက်ဖို့အားရှိလိမ့်မယ်မင်းငါ့ကိုကြည့်ရမယ်ငါနောက်ကိုမင်းမလိုက်တော့လို့ရတယ်ငါမင်းနောက်ကိုလိုက်တာတော့တားလို့မရဘူးမတားနဲ့မတားပါနဲ့စောင့်မယ်ငါစောင့်ပါမယ်မင်းခွလွတ်တဲ့နေ့အထိမင်းပြည့်ရှင်းမဲ့နေ့အထိဘလောက်ပဲကြာပါစေငါစောင့်ပါမယ်တခုပဲထွက်မသွားပါနဲ့ငါမကြိုက်တာမလုပ်ပါနဲ့ငါမကြိုက်တာတော့လုံးဝမလုပ်ပါနဲ့ဟုတ်ကဲ့ပါရှင်အမှန်ဆိုရင်ပေါ့နော် Smile ဒီအပိုင်း6လေးကိုပေါ့နော်မနေ့ဖြန်မှာတီးပေးဖို့စဉ်းစားထားတာပေါ့နော်ဒါပေမဲ့ Smile ဒီနေ့မှာပဲပေါ့နော် Smile ရဲ့နားဆင်သူလေးတွေနားထောင်လို့ရအောင်လို့ Smile တင်ပေးလိုက်တယ်ပေါ့နော်မနေ့ဖြန်ကျရင်လည်းအပိုင်းခွန်လေးကိုထပ်မံပြီးတော့တင်ဆက်ပေးသွားပါအောင်မယ်ရှင်Smile ရဲ့နားဆင်သူတယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်